မဆာရှက်ပြန်ပွဲအတွက်ပြန်ပွဲဝင်ဟင်းလျာကတော့ဒီမှာပါ။ဟာလေချိုချင်ကြော်ရဲ့ကြုတ်ကြော်ရဲ့ဝါဒါကမမဝိုင်ရဲ့အပိုင်နိုင်ဆုံးဟင်းလျာပဲ။ပြန်ပွဲဝင်နေရမလို့မမဝိုင်နိုင်အောင်လို့အတဲလေးပေးသွားနော်။ကဲစပြီးတော့မမဝိုင်ကချိုချင်ကြော်ကြော်ပြောပြပါမယ်။အဲဆိုရင်ဒီနားကအသီးရက်ကလေးတွေကိုယူမယ်။တိုင်ရှင်းမှုမှာသူကစီးမြင်ပါရတဲ့ကြောင့်မမအရင်ဆုံးရေးစီးမှဖြစ်မယ်။ကဲရေးစီးမယ်အသီးနိုင်နေလေးစီးမယ်ပေါ့နော်။ဒီလေးကတကယ်ကြရင်နော်တော်တော်လေးတောင်းပါပြီဆိုတော့အသီးနဲ့လေးကိုပြန်ပြောဆဲထားလိုက်တော့မယ်အသီးနဲ့လေးရေးဆေးပြီးသွားပြီပြီးသွားပြီဆိုရင်မမဝိုင်ကအသားကိုရေးဆေးမှာပါအသားနေနဲ့မမဝိုင်သုံးမဲ့အသားကတော့ပစွန်ပါဒီဘို့ဖွင့်လိုက်တော့မယ်စပြီးတော့ကြော်တော့မယ်ပေါ့နော်အိုးလေးပူလာပြီဆိုရင်ဟာအိုးကအမွေတော်ခန့်နေပါမလားစီထွက်တော့မယ်ဟေ့စီထွက်လိုက်ပြီခုနကခုတ်ထစ်စီကြော်ထားတဲ့အသီးရွက်တွေကိုထည့်လိုက်တော့မယ်စားလေးထည့်မယ်ชมงลีนะแท้แมงอืมพี่พี่ส่วนติติจะตามแน่ซะตัวลงมวยแมงอ๋อปะซุนเพิ่นบ่มีนี่ล่ะเอามาปะซุนปะซุนชมงแท้ไล่ไปว้าอมวยถั่วนี่บีเบ้อย่าล่ะดิมีซี้ล่ะอูแมงอย่าล่ะตลอดก้าวเน่ปะไล่ตินป้ายนี่ล่ะแลอ่ําไปอ่ะสุดแล้วติติจะจาลีละละนี่ปินสินไล่แมงปินสินกว่าอีสุยดายนี่สิโอไปไล่ต่อแมงနောက်တစ်ခုကကြတော့ကြောက်ကြောက်မှာပါဆိုရင်ဒီဘက်ကအိုးလေးနဲ့ကြော်မယ်မမကဖွင့်လိုက်ပြီးโอ้မိပါလေးနေပါလားကြောက်လေးထည့်လိုက်မယ်ဟာဟဲ့စီထည့်ဖို့မေးပါပြီဒါဆိုရင်ကြောက်ထည့်ပေါ်မှာပဲစီထည့်လိုက်တော့မယ် What စီထည့်လိုက်ပြီးအော်စားလေးတရားအောင်မှာပဲစားထည့်မယ်တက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 ်ငါ့မှာရေကြောက်ကြောက်ကအမေရိကန်စတိုင်နော်သူကကြတော့စဝရင်ထည့်ပေါ်မှာစီထည့်ရတာကကြောက်ကြလေးရတာပြီးအိုးလေးပြလိုက်တော့မယ်โอ้ยามไหลเต็งมะม่าหวายเยเปียนเว้นဝင်ဟင်းညာလေးတွေကိုမြည်ကြည့်ပါအောင်မမဝိုင်လို့မို့မာစတာချက်မှာပြန်ဝင်ခြင်းနဲ့ဆိုရင်ဒီလိုမျိုးအငွေလဲထွက်တယ်ရေလဲကြတယ်ကိချွတ်ဆက်အကြီးကြီးတခုတော့ရှိမှဖြစ်မယ်နော်